ယနေ့သာသနာတော်နေ့2564ခုနှစ်ကောဇာတက္ကရေ1382ခုနှစ်ပြာသူလာဇန်23ရက်2021ဇန်နဝါရီ25ရက်တနင်္လာနေ့နာနခင်မှာအာလုံးသောတရားချစ်ခင်သူတော်စင်အပေါင်းတို့အားဘာသာရေးဘုဒ္ဓရရှိစေရန်ရည်စိတ်တမ်းပြီးတော့လူသားနဲ့ချမ်းသာလေးမျိုးဆိုတဲ့ခေါင်းစဉ်နဲ့ဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်လောကလူသားဘဝရကြတဲ့ပုဂ္ဂိုလ်များရရှိခံစားနိုင်တဲ့ချမ်းသာလေးမျိုးတို့ကိုဘုရားရှင်ကိုရောမြတ်ကဟောပြောပြသပေးထားတာဖြစ်ပါတယ်ဒီချမ်းသာလေးမျိုးကိုဘုရားရှင်ကိုရောမြတ်ကအင်ဂုတ်တရနိကေစတုကနိပတ်ပါဠိတော်အာနနယတုတ်မှာဘုရားကဟောပြောပြသပေးထားတာဖြစ်ပါတယ်ဘုသူကိုအကြောင်းပြုပြီးတော့ဒီတရားကိုဟောရလဲလို့ပြောရင်တော့ဥစဉ်တို့ဗုဒ္ဓသာသနာမှာနာမည်ကြီးဖြစ်တဲ့အနာရဘိန်ကျောင်းတကာကြီးကိုအကြောင်းပြုပြီးတော့ဟောပြောပြသတာဖြစ်ပါတယ်ဒီနေရာမှာလူသားဖြစ်ကြတဲ့တို့သူတော်စင်များအနာရဘိန်တတိကြီးရဲ့ဘဝကြည့်ပြီးတော့အားကြဖို့လိုတယ်ပေါ့နာရဘိန်တတိရဲ့ဘဝရုံးကံပုံလှုပ်ရှားပုံကြွယ်ဝအောင်ချမ်းသာအောင်လည်းပဲလှုပ်ရှားတယ်တစ်ဖက်ကလည်းပဲဘာသာရေးလှုပ်တယ်တစ်ဖက်ကလည်းပဲသာသမီတွေကိုကောင်းကောင်းမွန်မွန်ပြုစုစောင့်ရှောက်ပြီးတော့အကောင်းဆုံးအမွေတွေကိုပေးနိုင်တဲ့ဖခင်တယောက်ပဲဖြစ်ပါတယ်အဲဒီနေရာလေးမှာအနာရဘိန်ဆိုတဲ့နာမည်ကိုအရင်ဆုံးကြည့်ကြည့်ရင်အနာရဘိန်ဆိုတာအနာထပိန္ဒိကာကနေအနာရဘိန်ဆိုတာဖြစ်လာတာဒီအနာရဘိန်ဆိုတဲ့ဒီနာမည်ကိုရတာဟာလौရဲ့ကြောင့်ရတဲ့နာမည်ဖြစ်ပါတယ်သူ့ရဲ့မူရင်းနာမည်ကသူတ္တတနောက်ပိုင်းမှာသူတ္တဆိုတဲ့နာမည်ပြောက်ပြီးတော့အားလုံးကအနာရဘိန်အနာရဘိန်လို့ပဲခေါ်ကြတယ်။အနာရဘိန်ဆိုတော့အနာထဘိန္ဒိကဆိုတော့နာထကကိုယ်ွယ်အားထားရာအဆိုတော့အနာထကိုယ်ွယ်အားထားရာမရှိသူတွေကိုဘိန္ဒိကကထမင်းကြွေးမွေးပေးတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကိုသူ့ရဲ့လှုပ်ဆောင်ချက်တွေကြောင့်မို့ကိုယ်ွယ်အားထားမိခိုးရာမရှိတဲ့ပုဂ္ဂိုလ်များကိုပေးမှုကမ်းမှုစွန့်ကြဲမှုလူတန်းမှုအားပေးမှုချီးမြှင့်မှုအဲ့ရမျိုးတွေကိုဖျားနဲ့မတွေ့ခင်ကတည်းကဒီလှုပ်ရက်တွေကိုလှုပ်တာဖြစ်ပါတယ်အဲ့ဒါကြောင့်မို့သူ့ရဲ့ငင်းနံမဲသူ့တတ္တပျောက်ပြီးတော့သူ့ကိုအနာရဘိန်အနာရဘိန်လို့ခေါ်ကြပြောကြဆိုကြတာဖြစ်ပါတယ်အဲသူကတော့တာဝိထိမြို့သားပဲဖြစ်ပါတယ်။အဲတာဝိထိမြို့သားနောက်ပိုင်းမှာဘုရားရှင်ကိုရောမြတ်နဲ့တွေ့ပြီးတော့ဘာသာရေးလမ်းကြောင်းအမှန်မော်ကိုရောက်သွားပြီးတော့သူကိုယ်တိုင်လည်းသောတာပန်ဖြစ်တယ်။ဘုရားရှင်ကိုရောမြတ်ကိုလည်းပဲဇေတဝန်ကျောင်းတော်ဆိုတဲ့ကျောင်းတော်ကြီးခန့်ငန့်ထဲတဲ့သာသနာနာဆောက်လုပ်လှူဒန်းပါတယ်။အဲဥစဉ်တို့ဗုဒ္ဓရဲ့စာပေကိုကြည့်လိုက်လို့ရှင်ရင်အဲစာပေထဲမှာနော်အနာထပိန္ဒိကဆိုတဲ့ပုဂ္ဂိုလ်ရိုက်ပြီးထည့်လိုက်လို့ရှင်ရင်အနာရဘိန်တထေးနဲ့ပတ်သက်တဲ့တရားတွေတန်းစီပြီးတော့ကြာလာမှာဖြစ်ပါတယ်အဲနိကေရီမှာကြည့်လို့ရှင်ရင်ဒီကနိကေရဲကြည့်လဲသူ့အကြောင်းအရာတွေပါဝင်တယ်မဇ္ဈိမနိကေရကြည်လဲသူအကြောင်းအရာတွေပါဝင်တယ်။တန်ယုတ်တနိကေကြည်လဲပါဝင်တာပဲ။အင်ဂုတ်တရနိကေကြည်လဲ
ပါဝင်တာပဲခုတ်တကနီးခဲ့တဲ့ကြည့်လဲပဲပါဝင်တာပဲဘယ်နေရာမှာကြည့်ကြည့်နာရပိန်နဲ့ပတ်သက်တဲ့အကြောင်းအရာအနာရပိန်ကိုအကြောင်းပြုပြီးတော့ဟောတဲ့တရားတွေဟာခဏခဏပါပဲဘန်းကြောင့်ဒီလောက်ခဏခဏဖြစ်ရတာလဲပြောတော့ကျောင်းတကအနာရပိန်ဟာဘာသာရေးနဲ့နီးစပ်တဲ့ပုဂ္ဂိုလ်ကျောင်းဆောက်ပြီးတော့ဒီတိုင်းပြစ်ထားတာမဟုတ်ဘူးအဲ့ဒီဘုရားရှင်ကိုရောမြတ်ရဲ့ကျောင်းတော်ကိုတစ်နေ့နှစ်ကြိမ်သွားလေရှိတယ်မနက်ခင်းမှတစ်ကြိမ်ညနေခင်းမှတစ်ကြိမ်ဆိုပြီးတော့နှစ်ကြိမ်ဘုရားရှင်ကိုရောမြတ်ရဲ့ကျောင်းတော်ကိုသွားလေသွားထရှိပါတယ်အဲ့ဒီအမျိုးသွားလေသွားထရှိတဲ့အနာတပိန်เจ้าကိုရောက်တဲ့အခါဘုရားရှင်ကိုရောမြတ်ကနေတတ်ထိုင်တတ်အောင်ဘဝကိုတန်မိုးရှိရှိဖြတ်ကျော်တတ်အောင်နာရပိန်တထေးကိုဟောပြောပြသသင်ကြားပေးလေရှိပါတယ်ဒီပွိုင်လေးကိုကြည့်ပြီးတော့လည်းပဲခစ်ကလူငယ်ဖြစ်ကြတဲ့ပုဂ္ဂိုလ်လူကြီးဖြစ်ကြတဲ့အလုံးတော်ပုဂ္ဂိုလ်တွေဘာသာရေးနဲ့ပတ်သက်ပြီးတော့ဒုသူတော်စင်များဘာသာရေးလောက်ကြတဲ့နေရာမှာအနာရပိန်ကျောင်းတကာကြီးလိုလောက်ရင်ပို့ပြီးတော့ကောင်းတယ်ပေါ့ဘာသာရေးနဲ့ပတ်သက်ပြီးတော့နော်ပုံမှန်အားဖြင့်ဆိုလို့ရှိရင်တော့ဘာသာရေးဘက်မှာရှိနေတဲ့နော်ယန္တန်ကဘာသာရေးသမားကိုလူသားဖြစ်တဲ့ပုဂ္ဂိုလ်ကသူရှာဖွေထားတဲ့တဲကနေပြီးတော့တရားတရားရှိသလောက်စွန့်နိုင်သမျှနဲ့ပစ္စည်းနဲ့ထောက်ပံ့လူဒန်းပေးပြီးတော့ဘာသာရေးသမားဖြစ်တဲ့ပုဂ္ဂိုလ်ဘာသာရေးကိုမှန်မှန်ကန်ကန်လုပ်နိုင်အောင်ပံ့ပိုးကြ။အဲ့ဒါကိုပစ္စယနှုတ်ကဟပစ္စည်းနဲ့ချင်းမြောက်ထောက်ပံ့တာ။အဲ့ဒါမျိုးပစ္စည်းနဲ့ထောက်ပံ့လူရန်းကြတဲ့အပေးကြတဲ့ပုဂ္ဂိုလ်များကိုဘာသာရေးသမားကဘာပြန်လုပ်ပေးရလဲလို့ပြောတော့နေတတ်ထိုင်တတ်စိတ်ထားလေးတွေထားတတ်အောင်သူတို့ကိုဓမ္မနှုတ်ကဟတရားနဲ့ပြန်လဲပြီးတော့ထောက်ပံ့ပေးရတာဖြစ်ပါတယ်လောကလူသားဘဝဆိုတာလောဘတွေဥစီးပြီးတော့လုံမီရင်လဲမကောင်းမှုတွေဖြစ်တတ်တယ်ဒေါသနဲ့ဥစီးပြီးတော့လုံရင်လဲပဲမကောင်းမှုတွေဖြစ်တတ်တယ်တခါတလေပစ္စည်းလေးတွေရလာပြန်တော့လဲမမနာလေးတွေတက်လာရင်မနေတတ်မထိုင်တတ်အကုသို့များတတ်တယ်အဲ့ဒါကြောင့်မို့နေတတ်ထိုင်တတ်အောင်လောကမှာအဲ့ရမျိုးလေးဖြစ်ဖို့ဆိုလို့ရှိရင်ဘာသာရေးသမားကလောကလူသားကိုဓမ္မနဲ့အမြဲတမ်းထောက်ပံ့ပေးနေဖို့သင်ကြားပြသပို့ချပေးနေဖို့ကျင့်သုံးခိုင်းဖို့လိုအပ်တယ်လူသားဖြစ်တဲ့ပုဂ္ဂိုလ်ကတော့ကိုရှာထားတဲ့ပစ္စည်းတွေကနေပြီးတော့ဘာသာရေးသမားဘက်ကိုပြန်လည်ပြီးတော့အပေးမှုထောက်ပံ့မှုလှူဒန်းမှုတွေလုပ်တယ်ဆိုလို့ရှိရင်ဘာသာရေးလည်းရည်ရှိတည်နိုင်တယ်လို့လောကလူသားတွေလည်းလူကောင်းသူကောင်းနေဖြစ်နိုင်ပါတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များဒီနေရာမှာအနာရပိန်တထေးရဲ့နော်ဘဝနဲ့ပတ်သက်ပြီးတော့အနာရပိန်တထေးကသာသမီ5ယောက်ရှိပါတယ်နော်အဲ့ဒီ5ယောက်ကမိန်းကလေးက3ယောက်ယောက်ျားလေးက2ယောက်ဖြစ်ပါတယ်မိန်းကလေး3ယောက်ကမဟာသူပ္ပတာရဲ့စူလသူပ္ပတာရဲ့နောက်တယောက်ကသူမနာဒေဝီရဲ့နောက်ယောက်ျားလေးနှစ်ယောက်ကကြတော့ကာလနဲ့တတ္တရူပဲဖြစ်ပါတယ်အဲ့ဒီသာသမီတွေကိုသူပြုစုပြောထောင်ထားတာဘလောက်ထိစွမ်းအားကောင်းနေတယ်ဆိုတာကိုသူတို့အည်သွေးတွေပဲကြည့်လိုက်ရင်သိတာတယ်မာသူပ္ပတာကလည်းပဲသောတာပန်ဇူလသူပ္ပတာကလည်းသောတာပန်သူမနာဒေဝီကကြတော့သောတာပန်နဲ့မြင့်တဲ့တက္ကရာကံနောက်ကာလကလည်းသောတာပန်အရိယာတတ္တကကြတော့ထူးထူးခြားခြားအဲ့ဒီမောင်နှမ5ယောက်ရှိတယ်တဲ့ကတတ္တကတော့လောကစည်းစိမ်တွေကိုစွန့်ခွာပြီးတော့သာသနာပေါင်းကိုရောက်သွားပြီးတော့ယဟန်ပြုတရားတွေအားထုတ်လို့ယန္တာအရှင်မြတ်ထိသူကဖြစ်သွားတယ်တဲ့ဒီနေရာလေးကိုလည်းပဲလောကမှာရှိနေတဲ့ခိမိသားစုတွေနားလေဖို့လိုတယ်ပေါ့သာသမီလေးတွေယူကြတဲ့နေရာမှာသာသမီကသိပ်ပြီးတော့နေလွန်းလို့ရှင်ရင်တဦးရီတော်သားတဦးရီတော်သမီးဒီလူလေးတွေဖြစ်နေရင်
သာသနာပေါင်ရောက်လာဖို့ဆိုတာလဲတော်တော်ခဲရင်းတယ်ဒီတူးလေးကကောင်းရင်ကောင်းမကောင်းရင်လည်းပဲသားစုသမီးစုအမွေခံမျိုးနဲ့တွေ့ပြီးတော့ဒုသူတော်စင်များစိတ်ဆင်းရဲကြရတာတွေရှိတယ်အဲ့ဒါကြောင့်မို့ရှေးတုန်းကနေနိုင်ထိုင်နိုင်စားနိုင်တောင်းနိုင်ဖြစ်ကြတဲ့ပုဂ္ဂိုလ်ရောအဲ့ဒီအစင်မျိုးမရောက်တဲ့ပုဂ္ဂိုလ်ပါသာသမီးယရနာတွေယူကြတယ်ပေါ့အခုလည်းပဲကြည့်ကြည့်လိုက်ရင်၅ယောက်မွေးထားတော့လောကလူသားဘဝမှာကြံနေတာက၄ယောက်နဲ့သာသနာပေါင်မှာ၁ယောက်ရောက်သွားပြီးတော့သာသနာအတွက်လည်းပဲဘာသာရေးအတွက်လည်းပဲအပေးရကြတယ်လောကလူသားဘဝဘက်ကလည်းပဲအဲ၄ယောက်ကြံနေခဲ့တာဖြစ်ပါတယ်အဲ့ဒါကြောင့်မို့ဒုသူတော်စင်များဘဝလျှောက်လန်းတဲ့အခါနာရဝိန်တတိရဲ့အဲခံယူချက်တွေပြုလုပ်ဆောင်ရွက်ပုံတွေဘာသာရေးပေါ်ထားတဲ့သဘောတရားတွေတို့သူတော်စင်များအားကြဖို့ကောင်းတယ်ပေါ့အတူယူဖို့ကောင်းပါတယ်ခုဒီတရားမှလည်းပဲအာနန္ဒယတုတ်မှလည်းပဲဘုရားရှင်ကိုရောမြတ်ရဲ့အကြောင်းတော်ကိုအနာရဝိန်တတိသွားလိုက်တော့အနာရဝိန်တတိကိုဘုရားရှင်ကိုရောမြတ်ကလူသားဘဝနဲ့ပတ်သက်ပြီးတော့ချမ်းသာ၄မျိုးဟောပြောပြသပေးတာဖြစ်ပါတယ်။အဲ့ဒီချမ်းသာ၄မျိုးကနံပါတ်1ကအထိဒုက္ခမြန်မာလိုပြောလို့ရှင်တော့အရှိချမ်းသာတဲ့အရှိချမ်းသာဆိုတာဥပမာအပြင်ကြည့်ရင်ငါမှာအိမ်ရှိတယ်ငါမှာဝိုင်းရှိတယ်ငါမှာကားရှိတယ်အဲ့ဒါမျိုးဘာရှိတယ်ပစ္စည်းဥစ္စာဘာလေးတွေတော့ရှိတယ်အဲ့ဒါမျိုးအရှိချမ်းသာမျိုးလေးရနေရင်လေလောကလူဘဝဟာနေလို့ကောင်းတယ်ပေါ့ဒါပေမဲ့ထူးထူးခြားခြားလေးဖခင်ကအဲ့ဒီအရှိချမ်းသာကိုဘယ်စကလုံးလေးနဲ့နော်အထူးပြုပေးထားတာရှိလဲလို့ပြောရင်နော်ဓမ္မိကဓမ္မလတ္တာဘောကဆိုပြီးတော့စီးစိမ်ဥစ္စာရှိတယ်ရှိတယ်ဆိုတာဒီတိုင်းမတရားလှုပ်ထားလို့ရှိတာမဟုတ်ဘူးတရားနဲ့အညီရှာထားလို့တရားနဲ့အညီရထားတဲ့ပစ္စည်းမျိုးရှိမှသာဒီအဋ္ဌိဒုက္ခကခံစားလို့ရတာမဟုတ်တာတွေမတော်တာတွေလှုပ်ထားလို့ရှင်ရင်ပစ္စည်းတွေရှိပေမဲ့တကယ့်ချမ်းသာမျိုးခံစားနိုင်မှုဆိုတာတော်တော်ဝေးပါတယ်အဲ့ဒါကြောင့်မို့ကိုရှာတဲ့အခါပစ္စည်းဥစ္စာ၊စီးပွားဥစ္စာရှာတဲ့အခါဓမ္မိကဖြစ်ဖို့ဓမ္မလတ္တဖြစ်ဖို့တော်တော်ကိုလိုအပ်ပါတယ်။အဲ့ဒါလူသားတွေပထမဦးဆုံးရရှိခံစားရတဲ့ချမ်းသာအဋ္ဌိဒုက္ခ။နောက်နံပါတ်2ကတော့ဘောဂဒုက္ခ။ဘောဂဒုက္ခဆိုတာကြတော့စီးစိမ်ဥစ္စာ၃ဆောင်ခံစားရတဲ့ချမ်းသာတဲ့။ဒုသူတော်စင်များလောကမှာနေပြီးတော့စည်းစိမ်ဥစ္စာရှိလာလို့ရှင်ရင်အဲအလွယ်တကူကားရှိရင်ကားလေးနဲ့သွားလိုက်တော့ချမ်းသာတယ်ခြေကျင်သွားရတဲ့ပုဂ္ဂိုလ်နဲ့စာရင်ကားလေးနဲ့သွားတော့ပို့ပြီးတော့ချမ်းသာတယ်မိုးလုံလေးလုံအိမ်လေးရှိတော့အထဲထဲမှာနေရတဲ့ပုဂ္ဂိုလ်ပို့ပြီးတော့ချမ်းသာတယ်ပေါ့အဲဒါကြောင့်မို့သုံးဆောင်ခံစားရတဲ့ချမ်းသာကိုယ်မှာရှိတာလေးတွေနဲ့သုံးဆောင်ခံစားပြီးနေရရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝဟာချမ်းသာပါတယ်အဲ့ဒီဘောဂဒုက္ခနဲ့ပတ်သက်ပြီးတော့လေသုံးဆောင်ခံစားရတဲ့ချမ်းသာကိုလေဖခင်ကစကလုံးလေးအထုပြုထားတာရှိတယ်။အဲ့ဒါဓမ္မိကေဟိဓမ္မလတ္တေဟိဘောဂေဟိတဲ့။တရားနဲ့အညီရှာထားတဲ့တရားနဲ့အညီရထားတဲ့ပစ္စည်းဥစ္စာကိုသုံးဆောင်ခံစားရမှဘောဂဒုက္ခကလည်းပဲပြည့်ပြည့်စုံစုံခံစားရတာဖြစ်ပါတယ်။မတော်တာတွေမတရားတာတွေနဲ့ရထားတဲ့အဲ့ဒီစီးစိမ်ဥစ္စာတွေကိုခံစားနေရရင်တကြောင်ကြကြနဲ့ဒေါ်ကြမြန်ပြဿနာတက်မှလားဒေါ်ကြမြန်ငါ့ကိုလာပြီးတော့ဒုက္ခပေးမှလားဆိုတဲ့စိတ်တွေနဲ့ခံစားရရင်အဲ့ဒီပုဂ္ဂိုလ်ဟာတကယ်ဘောဂဒုက္ခကိုခံစားရတယ်လို့ပြောလို့မရပါဘူးအဲ့ဒါကြောင့်ဘောဂဒုက္ခဆိုတာပစ္စည်းဥစ္စာလေးတွေသုံးဆောင်ခံစားရတာနောက်ဒီရှာထားတဲ့ပစ္စည်းလေးနဲ့ကိုယ်ကုသိုလ်လုပ်မယ်ဆိုရင်လည်းလုပ်လို့ရတယ်အဲ့ဒါမျိုးလေးဒုသူတော်စင်များသုံးဆောင်ခံစားရတဲ့ချမ်းသာကလည်းပဲလောကလူဘဝမှာအဲဒါချမ်းသာတာပါပဲဒါပေမဲ့ချမ်းသာကိုရှာကြတဲ့အခါမှာအဋ္ဌိဒုက္ခကလည်းတကယ်ချမ်းသာတော့မဟုတ်သေးဘူးဘောဂဒုက္ခကလည်းတကယ်ချမ်းသာတော့မဟုတ်သေးဘူး
နောက်နံပါတ်3ကတော့အာနနယဒုက္ခတဲ့အာနနယဒုက္ခဆိုတာကြတော့ကြွေးကင်းတဲ့ချမ်းသာတဲ့ဒါတော့ဒုသူတော်စင်များအတိဆုံးပဲဖြစ်မှာပါလောကမှာနေကြတဲ့အခိုက်တန့်ကြွေးရှိရင်ဘလောက်ပူရတယ်ဆိုတာအေးတလဆိုတာခဏလေးကုံသွားတယ်တနှစ်ဆိုတာခဏလေးကုံသွားတယ်အဲ့ရမျိုးသူတော်ဘာစီကကြွေးယူထားလို့ချင်းတဘူဘူးနဲ့နေရတဲ့ဘဝဟာဒုသူတော်စင်များဆင်းရဲတယ်ဒီနေရာမှာကျတော့ဘုရားကဓမ္မတွေအတ္တမတွေဓမ္မိကအတ္တမိကဒါမျိုးဓမ္မလက်တာအတ္တမလက်တာတွေနဲ့ချီးငားထားတဲ့အရာကိုကျတော့အထူးမပြုဘူးဆိုလိုချင်တာကဘယ်လိုပဲချီးချီးငားငားချီးငားထားလို့ချင်းရင်အပူမကင်းဘူးပေါ့အဲ့ဒါကြောင့်မို့ဘုရားကတော့ရှိတာနဲ့ရောင်ရဲပြီးတော့နေစေခြင်းနဲ့ပေါ့အဲ့ဒီတိုင်းလေးနေမယ်ဆိုလို့ရှင်ရင်ကိုသုံးဆောင်ရတဲ့အရာကတိတ်ပြီးအစင်တန်းမမြင့်မိမဲ့ကြွေးကင်းကင်းနဲ့နော်ချမ်းချမ်းသာသာလေးသုံးဆောင်ခံစားလို့ရတယ်။သုံးနာကခံစားတာကတိတ်ပြီးအစင်တန်းအမြင့်ကြီးတွေခံစားပြီးတော့ကြွေးတွေပပလဲဝိုင်းနေရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာတကယ်ချမ်းသာရမှာမဟုတ်ပါဘူး။အဲ့ဒါကြောင့်မို့အာနနယဒုက္ခဆိုတာကြွေးကင်းနဲ့ချမ်းသာတဲ့ဒီချမ်းသာကလည်းပဲတကယ်ချမ်းသာမျိုးတော့မဟုတ်သေးဘူးတဲ့နောက်ဆုံးချမ်းသာကတော့အနဝိဇ္ဇဒုက္ခအပြစ်ကင်းစင်တဲ့ချမ်းသာတဲ့အပြစ်ကင်းစင်တဲ့ချမ်းသာမျိုးကြတော့လောကမှာနေတဲ့အခိုက်အတန့်ကာယကံနဲ့မာမာယွန်းယွန်းလှုပ်ထားတာတွေမရှိဘူးဝစီကံနဲ့နှုတ်နဲ့ပြောထားတဲ့မာမာယွန်းယွန်းလှုပ်ထားတာတွေမရှိဘူးမနောကံနဲ့စိတ်နဲ့မကောင်းတာတွေလှုပ်ထားတာတွေမရှိဘူးတဲ့ကာယကံလည်းအတန့်အပြတ်ဝစီကံလည်းအတန့်အပြန့်မနောကံလည်းအတန့်အပြန့်နဲ့အဲ့ရမျိုးဖြစ်တဲ့ချမ်းသာကတော့တကယ်အပြစ်ကင်းစင်တဲ့ချမ်းသာအခုလဲကောင်းနောင်တန္တရာအထိကောင်းတဲ့ချမ်းသာမျိုးပဲဖြစ်ပါတယ်အဲ့ဒီချမ်းသာကြတော့ဘုရားရှင်ကိုရောမြတ်ကအဋ္ဌိဒုက္ခအာနနယဒုက္ခဘောဂဒုက္ခတို့ကိုတပုံထားပြီးတော့ဒီဘက်ကအနဝိဇ္ဇဒုက္ခကိုတပုံထားလိုက်မယ်ဆိုရင်အဲ့ဒီအနဝိဇ္ဇဒုက္ခကို16ပုံပုံထားတောင်တပုံတောင်မမိဘူးဆိုပြီးတော့အဲဘုရားရှင်ကိုရောမြတ်ကဟောပြောပြသထားတာဖြစ်ပါတယ်အဲဒါကြောင့်မို့လောကလူဘဝနေကြတဲ့အခိုက်အတန့်ဒုသူတော်စင်များအဋ္ဌိဒုက္ခဘောဂဒုက္ခအာနနယဒုက္ခအနဝိဇ္ဇဒုက္ခဒီထဲမှာအကောင်းဆုံးဖြစ်တဲ့အနဝိဇ္ဇဒုက္ခမျိုးကိုလည်းပဲရအောင်ကိုယ့်ရဲ့နေစဉ်လုပ်နေကြလုပ်ငန်းလေးတွေမာကာယကံအပြစ်ဝစီကံအပြစ်မနောကံအပြစ်တွေလဲမပါအောင်တို့သူတော်စင်များနေတတ်ထိုင်တတ်ပြီးတော့နာရဘိန်တတိကိုအတုယူပြီးတော့ကိုယ့်ရဲ့ဘဝလောကီမှာလဲပဲအဲချမ်းချမ်းသာသာကောင်းကောင်းမွန်မွန်ဖြစ်အောင်လောကုတ္တရာဘာသာရေးဘက်မှာလဲပဲထူးထူးချွန်ချွန်ပုဂ္ဂိုလ်မျိုးဖြစ်အောင်ကိုယ့်ရဲ့ဘဝကိုမှန်မှန်ကန်ကန်နဲ့ရုန်းကန်လှုပ်ရှားနိုင်တဲ့သူတော်ကောင်းများဖြစ်ကြဖို့ဦးစင်ကတိုက်တွန်းအပ်ပါတယ်
Take this open and I'll get my child up as it.